မင်္ဂလာပါရှင်တန်လန်တိုင်းရဲ့နှိုဝင်ပါလာရှိရနေ့ည7နာရီထီနောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါကျွန်မမေမီမင်းညိုပါဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့တင်စီရထွေအုံယုံဒရုန်းနဲ့တိုက်ခိုက်ခံရပြီးထိခိုက်ဒိဆုံးမှုများနိုင်တဲ့သတင်းကော့ဂရိတ်မှာမောင်းတူမဲ့လေယာဉ်ငယ်နဲ့တိုက်ခိုက်ခံရလို့စစ်ကောင်စီတပ်ဖွဲ့ဝင်3ဦးဒိဆုံးဆိုတဲ့သတင်းတွေနဲ့အတူကော့တူလေးဖက်ဒရယ်ယူနဲ့ထူထောင်ဖို့စစ်ရေးအရှိန်မြှင့်မယ်လို့ KNU ပြောခဲ့တဲ့သတင်းရှမ်းမြောက်တိုက်ပွဲကြောင့်စိတ်ဓာတ်မြင့်တင်ရေးလုံနေရတဲ့စစ်ကောင်စီဆိုတဲ့သတင်းပြေနိုင်ငံတကာသတင်းတွေမှာတော့မြောက်ကိုရီးယားနဲ့ရုရှားဆက်ဆံရေးကြောင့်ကနိုင်ငံသားရေးဝန်ကြီးတောင်ကိုရီးယားသွားမယ်တဲ့ဂါဇာဒေသပြည်ပခါအလွန်အခြေအနေကို G7 ထိပ်တန်းတန်တမန်တွေဆွေးနွေးဆိုတဲ့သတင်းတွေနဲ့အတူအာနာသိန်ကလာတပ်ဖြတ်ဖန်စီခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုရှုစားကြရမှာပါမွန်ပြည်နယ်ကြိုက်ထိုးမြို့နယ်တိန်စီရံမြို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်ထိခိုက်ဒိဆုံးမှုများနိုင်တယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေထံကနေသိရပါဗျ။မနေ့ကနိုဝင်ဘာ9ရက်နေ့နေ့လယ်7နာရီခွဲအချိန်ခန့်ကတိန်စီရံမြို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမှာ35နှစ်ပြည့်နှစ်ပတ်လည်အခမ်းအနားပြုလုပ်နေတဲ့အချိန်တော်လှန်ရေးအင်အားစုတွေကဒရုန်းနဲ့ဘုံနှလုံးချပြီးတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒရုန်းနဲ့တိုက်ခိုက်မှုအတွင်ဘုံတလုံးဟာထွေအုပ်ယုံခေါင်းမိုးပေါ်ကြာရောက်ပောက်ွဲခဲ့ပြီးနောက်တလုံးကရုံးဝင်ပါအနီးကြာရောက်ပောက်ွဲခဲ့တယ်လို့တော်လှန်ရေးအင်အားစုတွေကပြောပါရယ်ထွေအုပ်ယုံဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်တဝူးသေးဆုံးပြီး10ဦးဒဏ်ရာရရှိခဲ့တယ်လို့တော်လှန်ရေးအင်အားစုတွေဘက်ကပြောဆိုပေးမယ်တန်လွင်တိုင်းအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးဒေသခံတို့ကတော့ထွေအုပ်ယုံဒရုန်းနဲ့တိုက်ခိုက်ခံရတာမှန်ကန်ကြောင်းနဲ့ထိခိုက်ဒိဆုံးမှုအခြေအနေအသေးစိတ်ကိုမသိရသေးဘူးလို့ဆိုပါရယ်နောက်ထပ်ဒေသခံတို့ကလည်းထွေအုပ်ယုံဒရုန်းနဲ့တိုက်ခိုက်မှုမှာဝန်ထမ်း2ဦးနဲ့စီတိုင်းပိုင်ရှင်2ဦးတင်စီရဲ့စေယုံထံရောက်ရှိလာကြောင်းနဲ့ကြံတဲ့ဒဏ်ရာရရှိသူတွေကိုတော့ရန်ကုန်စေယုံသို့လွှဲပြောင်းထားတယ်လို့ပြောပါရယ်တိန်စီရမြို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးဒရုန်းနဲ့တိုက်ခိုက်ခံရတဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီမွန်ပြည်နယ်အစိုးရအဖွဲ့ပြောခွင့်ရဒေါက်တာအောင်မြတ်ကျော်စိန်ထံတန်လွင်တိုင်းကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။ထွေအုပ်ယုံတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီအမြောက်တပ်ကနေလက်နက်ကြီးပစ်ခတ်ခဲ့တဲ့အတွက်ဝေါ်မြို့နယ်တနော်ကျွန်းကျေးရွာအတွင်းကြားရောက်ပောက်ွဲခဲ့တာကြောင့်ဒေသခံ၄ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့ဖုန်ကြီးကျောင်းအတွင်းတက်ဆွဲထားတဲ့စစ်ကောင်စီတပ်မောင်းသူမဲ့လေယာဉ်ငယ်နဲ့တိုက်ခိုက်ခံရတာကြောင့်တက်ခွဲမှုတူအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးခဲ့တယ်လို့ကြားဖြူစစ်ကြောင်းကနိုဝင်ဘာ10ရက်နေ့မှာထုတ်ပြန်ပါတယ်။ဒီအကြောင်းကိုအေမီအောင်ကပြောပြထားပါတယ်။မနေ့နိုဝင်ဘာလ9ရက်နေ့ညနေပိုင်းမှာစစ်ကောင်စီတက်ဆွဲထားတဲ့ဇီနာတုကဖုန်ကြီးကျောင်းနေရာတွေကိုတော်လှန်ရေးအင်အားစုဒရုန်းဖွဲ့တွေကဝေရင်လှုပ်ရှားမှုအနေနဲ့မောင်းသူမဲ့လေယာဉ်တွေနဲ့ပစ်ခတ်တိုက်ခိုက်မှု6ချိန်ထက်မနည်းပြလုပ်ခဲ့တာဖြစ်ပါတယ်။မောင်းသူမဲ့လေးနဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီအမှတ်69တပ်ရင်းကတကွဲမှုတူပါဝင်3ဦးသေဆုံးပြီးနောက်အလောင်းကိုညာရင်းချင်းတပ်ရင်းတွေကနေလာရောက်တည်ဆောင်သွားခဲ့တယ်လို့ကြားယူစစ်ကြောင်းရဲ့တုံ့ပြန်ချက်တွေမှာပါရှိပါတယ်။ကော့ဂရိတ်မြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ရင်းတွေနဲ့စစ်ကောင်စီတပ်ဆွဲထားရနေရာတွေကိုတော်လှန်ရေးအင်အားစုဒရုန်းပူးပေါင်းဖွဲ့တွေကဒရုန်းမောင်းသူမဲ့လေးငယ်တွေနဲ့ပြစ်ခတ်တိုက်ခိုက်ဗုံးကျဲမှုတွေမကြာခဏဆူတူလုဆောင်နေလေးရှိပြီးစစ်ကောင်စီတပ်ဘက်ကလည်းလက်နက်ကြီးတွေနဲ့ပြန်လည်ရန်တမ်းပစ်ခတ်တာတွေရှိနေပါတယ်။ဒီလိုနှစ်ဘက်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ရဲသားတိုက်ခိုက်သေးဆုံးဒဏ်ရာရရှိမှုတွေရှိနေတယ်လို့ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းကော့ဂရိတ်မြို့တွင်လက်နက်ကြီးကြားရောက်ပောက်ွဲမှုကြောင့်မိသားစု5ဦးဒဏ်ရာရရှိထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ29ရက်နေ့28ရက်နေ့တို့မှာတော်လှန်ရေးပူးပေါင်းဖွဲ့တွေကကော့ဂရိတ်မြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်စဲရရနေရာတွေကိုဝင်ရောက်တိုက်ခိုက်မှုပြုလုပ်သွားခဲ့ရာနှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါတယ်။ထမှန်ပြီးစစ်ကောင်စီကအာဏာသိမ်းထားတဲ့2010ရဲ့အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။အာနာသိန်းစကောင်စီကြောင့်နိုင်ငံအဝမ်းမှာအာနာသိန်းမှုဖြစ်ခဲ့တဲ့2009ရဲ့အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ4,154ဦးအထိရှိလာပြီဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံရသူ25,359ဦးရှိလာပြီဖြစ်ပြီးပြန်လည်လုံမြောက်လာသူ9,926ဦးရှိလာပြီဖြစ်ပါတယ်။မုံကြီးနယ်မှာတော့အာနာသိန်းမှုကာလာရီအတွင်းစကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ84ဦးရှိကဖမ်းဆီးခံထားရသူ800ကျော်မှ200ကျော်ပြန်လည်လုံမြောက်ထားပါတယ်။ဒီအစီအစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။
အနာဂတ်ဖက်ဒရယ်ပြည်ထောင်စုမှာကော့တူလေးဖက်ဒရယ်ယူနစ်ထူထောင်တည်ဆောက်သွားဖို့အတွက်စီရေးရှိန်မြင့်တင်သွားမယ်လို့ကရင်မျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူဘဒိုစောကလေးစီကတန်လွင်တိုင်းကိုပြောပါရယ်ဒီသတင်းကိုတော့ကိုအားတက်ကတင်ဆက်ပေးထားပါရယ်ကရင်မျိုးသားစီယုံ KNU ဟာ18ချိန်မြောက်ကွန်ကရစ်အပီးဘဟုအလုံးမှုဆောင်ကော်မတီတတိယအစည်းအဝေးကိုပြီးခဲ့တဲ့နိုဝင်ဘာလ2ရက်နေ့ကနေ5ရက်နေ့အထိအောင်မြင်စွာကျင်းပခဲ့တယ်လို့ KNU ကနိုဝင်ဘာလ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါရယ်အဲ့ဒီအစည်းအဝေးမှာကော်တူးလေဖက်ဒရယ်ယူနစ်ရည်မှန်းချက်တွေကိုအကောင့်တေဖို့ဆောင်ရွက်ရေးနဲ့ပတ်သက်တဲ့နိုင်ငံရေးအုပ်ချုပ်ရေးလုံခြုံရေးနဲ့အဖွဲ့အစည်းတွေပြုပြင်ပြောင်းလဲမှုလုပ်ငန်းတွေမူဝါဒတွေကိုတပ်ဆိုင်ရာကော်မတီနဲ့ဌာနအသီးသီးကစတင်အကောင့်တေဖို့နိုင်ဖို့အတည်ပြုဆုံးဖြတ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဘဒိုစောကလေစီကတော့ကော်တူးလေဖက်ဒရယ်ယူနစ်အတွက်နိုင်ငံရေးအုပ်ချုပ်ရေးနဲ့လုံခြုံရေးအပြင်စီရေးပိုင်းကိုအထူးကတိုးမြှင့်ဆောင်ရွက်သွားမယ်လို့ပြောဆိုလာတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့နိုင်ငံရေးတောင်းဆိုမှုနိုင်ငံရေးရည်ရွယ်ချက်ကတော့ Federal Democracy စနစ်ဖြစ်ပါတယ်။အရင်တော့ကကျွန်တော်တို့အခြားသောအဖွဲ့အစည်းတွေနဲ့တိုင်ပင်ဆွေးနွေးပြီးတော့တောင်းဆိုမှုတွေလုပ်ခဲ့တာတွေရှိခဲ့ပါတယ်။ကျွန်တော်တို့ရဲ့ဥက္ကဋ္ဌကြီးစောပတ်ဦးကြီးပြောခဲ့တဲ့စကားအတိုင်းပေါ့နော်ကျွန်တော်တို့ပြင်းကျမကရင်ဖန်တီးရမယ်ဆိုတဲ့အပေါ်မှာယနေ့အချိန်ကာလမှာကျွန်တော်တို့ဒီအကန့်ကျမကိုကျွန်တော်တို့ဖန်တီးနိုင်မှုအတွက်ကတော့ဘယ်သူစီကမှကျွန်တော်တို့တောင်းဆိုမှုတွေလုပ်မနေတော့ဘဲနဲ့မိမိရဲ့ကန့်ကျမမိမိဖန်တီးပြီးတော့မိမိဘာသာမိမိဖက်ဒရယ်နိုင်ငံဖက်ဒရယ်ယူနစ်ကိုကျွန်တော်တို့ဒီထူထောင်တည်ဆောက်သွားဖို့ကျွန်တော်တို့ဆိုလိုချင်တာဖြစ်တယ်လို့ဒီလိုလှုပ်ဆောင်တဲ့နေရာမှာလည်းပဲအဓိကအဖြစ်နိုင်ငံရေးအုပ်ချုပ်ရေးနဲ့လုံခြုံရေးဘိုင်းဖြစ်တဲ့စေဘိုင်းဆိုင်ရာတွေအဓိကကျွန်တော်တို့တိုးမြင့်လှုပ်ဆောင်သွားဖို့အဓိကကျွန်တော်တို့ပြောချင်တာဖြစ်ပါတယ်ခင်ဗျ KNU အနေနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဒီမိုကရေစီစနစ်ကျင့်သုံးတဲ့ကော်တူးလေဖက်ဒရယ်ယူနစ်စနစ်တခုကိုပြည်ပပြင်ပေါ်ထွန်းဖို့ဦးစားပေးဆောင်ရွက်သွားမှာဖြစ်ပြီးကော်တူးလေဖက်ဒရယ်ယူနစ်ကိုဖွဲ့စည်းသွားမယ့်အကြောင်းပြီးခဲ့တဲ့ဩဂုတ်လအတွင်းကကျင်းပပြုလုပ်သွားခဲ့တဲ့သတင်းစာရှင်းလင်းပွဲမှာ KNU အထွေထွေအတွင်းရင်းမှုချုပ်ဘဒိုစောတာတိုမူကပြောကြားထားတာပါလက်တော်မှာ KNU အုပ်ချုပ်အနေဖြင့်အတွင်းရှိတမဟာ3တမဟာ5တမဟာ6အစရှိတဲ့နေရာတွေမှာစစ်ကောင်စီတပ်နဲ့ KNU တော်လှန်ရေးပူးပေါင်းတပ်တို့အကြားထိတွေ့တိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်ပြည်ကြေးရပိုင်းတုန်းကလည်းတမဟာ6နေကြီးကြာအင်းစစ်ကြီးညွန်းနဲ့ထိုင်းမြန်မာနယ်စပ်နာကစစ်ကောင်စီတပ်ဆွဲထားရနေရာနဲ့တပ်စခန်းတွေကိုတော်လန်ရဲ့ပူပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးနှစ်ဖက်အထိကအကြဆုံးတွေရှိခဲ့ပါတယ်။ကော်တူးလေအုပ်ချုပ်နေပြည်တွင်းမှာအခုနှစ်အတွင်းစစ်ကောင်စီတပ်နဲ့တော်လန်ရဲ့အင်အားစုတို့အကြားနှစ်ဖက်တိုက်ပွဲပေါင်းအကြိမ်3500ကျော်အထိကိုဖြစ်ပွားထားပြီးစစ်ကောင်စီတပ်ဖွဲ့ဝင်ထောင်နဲ့ချီတေဆုံးခဲ့တယ်လို့ပြီးခဲ့တဲ့အောက်တိုဘာလအတွင်းက KNU ရထုတ်ပြန်ထားတဲ့တိုက်ပွဲစီရင်ချုပ်အရသိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတွင်ညီနောင်မဟာမိတ်၃ဘွဲ့ကနေစတင်ခဲ့တဲ့တစ်တုံညာနေခွန်စစ်စင်ရေးကြောင့်မျိုးရီစခန်းတွေလက်လွတ်ခရရတဲ့စစ်ကောင်စီဟာစိတ်တမ်းမြင့်တင်ရေးနှီးပြူဟာတွေအုံပြူလာရပါတယ်။ဒီသတင်းကိုဗီကီကတင်ဆက်ပေးထားပါတယ်။ညီနောင်မဟာမိတ်၃ဘွဲ့ရဲ့တစ်တုံညာနေခွန်စစ်စင်ရေးစတင်ကျင်းပတဲ့ရမရင်ရှမ်းမြောက်ရှိနန်ခမ်းနဲ့လားရှိုးမြို့ကတပ်စခန်းတွေတပြိုင်နက်တည်းတိုက်ခိုက်သိမ်းပိုက်ခံခဲ့ရပြီးနောက်အောက်တိုဘာလ31ရက်နေ့ကျမှသာစစ်ကောင်စီဘက်ကသတင်းထုတ်ပြန်လာတာပါ။အဲ့ဒီနောက်ပိုင်းရှမ်းမြောက်မှာတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုအမှုပညာရှင်တွေကတွားရောက်ဖျော်ဖြေပေးဖို့နဲ့ခရိုနီတွေကဂုံပြုတ်ငွေလှူဒန်းနေရသလိုစုတောင်းစာနဲ့အတူအစားအသောက်တွေကိုလည်းရှေ့တန်းထိလိုက်လံပို့ဆောင်ပေးခဲ့တဲ့တဲ့တွေဖော်ပြလာပါတယ်စစ်ကောင်စီတပ်ကိုစစ်ရေးအရအထင်အားစေခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးတိုက်ပွဲအတွင်းတပ်ဖွဲ့ဝင်တွေဟာအသေးမခံမှုရုန်းကန်နေရတဲ့အခြေအနေမှာမြင့်နေပိုင်း나이ပိုင်းတွင်မဆုတ်တန်းခန်းစစ်ခန်းတွေအသိန်းခံရသလိုလက်နက်ချတာနဲ့စကန်းစွန်ခွာထွက်ပြေးတာတွေဖြစ်ပေါ်နေတာပါစစ်ရေးနိုင်ငံရေးလလသုံးသက်သူဦးတန်းစိုးနိုင်ကအခုလိုစစ်ကောင်စီဘက်ကအရေးနှိမ်လာနေချိန်မှာတပ်ဖွဲ့ဝင်တွေကိုစိတ်ဓာတ်မြင့်တင်ပေးဖို့လှုံ့ဆော်နေတာဖြစ်ပေမဲ့စစ်ပွဲရဲ့အခြေအနေကိုဘာမှမပြောင်းလဲနိုင်ဘူးလို့သုံးသပ်ပါတယ်ဒီနေရာမှာစစ်တပ်ကြီးကမြင့်တင်ပေးဖို့အတွက်မလွဲမသွေလိုအပ်တဲ့အတွက်စစ်ကောင်စီကအမှုပညာရှင်တွေရှင်လွတ်တာတော့စုတွေချတာစသည်ဟာရဲ့ဒီဟိုရဲရောရောနဲ့လုတ်ကင်ပါလိမ့်မယ်အဲ့ဒါဟာအခုဖြစ်နေတဲ့မြန်မာပြည်တွင်းရှိကင်ဆာရောဂါကြီးကိုပြုစီလိမ့်ပေးတဲ့သဘောတော့ပဲရှိမှာပါအဲ့ဒီတဲ့ပုံပြီးထိရောက်တဲ့နော်ကုသနိုင်တဲ့မြင့်တင်နိုင်တဲ့လမ်းကြောင်းနဲ့ရှင်းအားလုံးဝမရှိနိုင်ပါဘူးဒါကြောင့်အဲ့ဒါတွေဟာလူလူစင်တာဖြစ်ပြီးတော့ဘာမှအကျိုးတန်းမထူးခြားတဲ့ကိစ္စတွေဖြစ်တဲ့အတွက်စစ်ပွဲရဲ့အခြေအနေကိုဘာမှမပြောင်းလဲနိုင်ပါဘူး။ဒါအပြင်စစ်တပ်အနေနဲ့စစ်ရေးအကြက်တဲကြုံလာတဲ့အခါစိတ်ဓာတ်ရေးရာအရာအားပေးဖို့ဗတ်ပေါင်းစုံကနေလှုပ်လေရှိပြီး1980ခုနှစ်ဝန်းကျင်မှာလဲဗမာပြည်ကွန်မြူနစ်ပါတီဘကပနဲ့ပ
Pian Tan ne Dai Pwe Re Yin San Khe Chain Thong Ga Anu Pinya Shin Re Ko Se Lut Ga Sait Da Myin Tin Yi Atwet Phyo Pye Yi Re Lou Khe De Lu Pyo Pya Ba Re Sit Kaung Si Pian Cha Yi Win Ji Thana Ne Myanmar Na Ngan Yauk Shin Si Yong Do Ga Ro Yauk Shin Lok Ga Ta Re A Ni Ne Shan Myauk Ga Tai Khai Mu Ko Lat Ma Khan Chang Sit Ti Re Than Sa Lwa Re Ye Ta Pe Po Bi Kunyi Thauk Pan Mu Re Pe Po Nyi Nai Swin Re Khe De Lu Noe Ma La 6 Ye Ne Thau Jay Mong Thadin Sa Ma Phaw Pya Tha Ra Ba Da Bi Mae Sit Ye Dai Pwe Re Nizin yese tai kai kani yare, shan miao shi sikang si tapwa wane si, anu binyan shinri toa yao pyo bhi bogu ro, niya ne je di cha ma po bia cha babu. Si yi ike katri ka ro, shan miao shi tcho to ka lan ri ha, si yi iya ni nang tong pwe ka pei su ta ra pite dwe, sikang si ni ne la shou li yin kwen gu atong cha bhi, eri miu dwen pyo bhi muri lo nai ne lu tau bia cha ba re. Tapan ma ro shan miao shi shi miao dain sita na jo ne mi dwen, Lou Nyo Yin ne ka kwe yi ta wen tan sao ni de. Lou Nyo Yin tapo wen ni gu chao ye da duin. A lu shin kwa niya tong se jo ga. Jia ting shi taong na taong kwa niya jo. Gong biu wi chi miin ke ra ba. Ari te ma ni biro a ba wen. Shang gong manali e ao ri dene na yi. Ma gui pa gu shan shi ne. Shang taong no ma shi de. Si kaong si ne. Si bwa e ya ble nan ten ne. Kro ni dwe ga. Ta sa ya taing sit ta na jo shi. Taing mu re ten lu ran ke ra pya pa re. Tapi mereka kongsi dapat wanita, mengeluarkan duriye, tujuan amisiannya, siapa yang lengan amirigoro, papa tajam si kebabu, sedian bocil kongtu wengaro, sekongsi ko kroni duri pasang lupe ni dah, sedian mah sedia jasin ni dah sediriko, sedia mienting ye demiulu tanun cangku piawari. Sekongsi ko ni pasang ni lupe ni dah, mana di dilimu hari ale, dah gua mau mana dahu anasa dayim gada deka sekongsi ko. Atau kena kroni dia dah, boleh jadi mana dia lebih suka ni dah, lelaki bidah beri mana, dan dia lebih oh tercurah jual le, boleh mukanya mana, sekarang ni dia jangan tangsung bujang, wajib beri mana cincang bujang wajib beri, dan dia lebih suka le luri dia le dah si mawa mana, atau dia utar dia lo terkemi beri mana log ni de, dan dah le terus siap sedek luri ku, sedek mana di sedek jangan ni le sedek dia ku dah, sedek mending ni dan hulu beri jangan pujuk je mana kena. Sekarang si garo, siang malam, tawen tan sauni de tapuai riko. Alu senui luaran de tambah bunai tu. Sudang sahgole, siang ngat sen lasho miko. Sedek lain de posang baby, tapuai wni latai ya, lain posang pekerelu suwari. Boji kang tu wengaro, siang si tapuai wni sanago, pesi pede tapone. Sedek lain de sah tau posang pekerah, dejin cung burelu. Natang sakgo kune tuin, jekai bine ma tawen tan saun kejengonga. ตัวจริงกูเปลี่ยนไปเลยทำให้แม่อาณาเต็มหน้าไปเจ้าตัวนี้เนี่ยคงเส้นเส้นยิ้มสาดเต็มเข็มทีแล้วนักการจ้าเลยจะพูดเนี่ยสักกังสีโรจ้าจะบอกอะไรใจเปลี่ยนหรือไม่รอข้อความมีชื่อเรื่องที่สาดตัวปูรานเนี่ยพยายามเรื่อยลบโพธิ์ที่เรื่องสารีมาพบยาระมาดูเขียบบ้าบุสักกังสีนี่เนี่ยชื่อเรื่องที่จะพูดวันนี้กูใส่แต่ไม่ได้ยิ้มลูกสาวนี่อะไรปอเจ้าตัวนี้เนี่ยคงเส้นเส้นยิ้มมาป้าวันนี้เลยก็แก่พูดเอ็มเอ็นดีเอเปลี่ยนคน
လက်ရှိမှာတော့တစ်တုံညာနှစ်ခွန်ဆစ်စင်ရေးစတုံးရတာအတွင်းရှမ်းမြောင်မှာရှိတဲ့မြို့6မြို့နဲ့တက်စကန်မောင်း140မြို့နဲ့ပီဒီအက်ပူပေါင်းအဖွဲ့ကတိုက်ခိုက်သိမ်းပိုက်ထားတာပါအလားတူစစ်အာဏာရှင်စနစ်ကိုခုခံတော်လမှုအားကောင်းတဲ့စကိုင်းတိုင်းရှိမြို့နှမြို့ကိုလည်းကချင်လွတ်လပ်ရေးအဖွဲ့ KNA ပါဝင်NUG လက်အောက်ခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF နဲ့မဟာမိတ်အဖွဲ့တို့သိမ်းပိုက်ရရှိထားပါတယ် နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။မြောက်ကိုရီးယားနဲ့ရုရှားတို့ရဲ့ပုံမူနီကပ်လာတဲ့စစ်ရေးဆက်ဆံမှုတွေတိုးပွားလာတာကြောင့်အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ဟာတောင်ကိုရီးယားသမ္မတနဲ့ဆွေးနွေးဖို့ဆိုးမြို့ကိုသွားရောက်မှာဖြစ်ပါတယ်။ဒီသတင်းကိုတော့ကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။အမေရိကန်တောင်ကိုရီးယားနဲ့ဂျပန်တို့ဟာမြောက်ကိုရီးယား
ရုရှားနိုင်ငံနဲ့မြောက်ကိုရီးယားတို့အကြားမှာပုံမနီးကန့်တဲ့ဆက်ဆံမှုတွေမြင်တွေ့ရတယ်လို့မဟာမိတ်တွေကပြောဆိုထားသလိုမြောက်ကိုရီးယားဟာဗျူဟာမြောက်စစ်ရေးစွမ်းရည်တွေပြန်လည်ရရှိဖို့ကြိုးပမ်းမှုတွေရှိနေတယ်လို့လည်းဆွဆွဲထားပါတယ်
မြောက်ကိုရီးယားဟာဒီနှစ်အတွင်းမှာနှစ်ကြိမ်တိုင်တိုင်မအောင်မြင်ခဲ့တဲ့ဂျိုဒုတစ်စင်းကိုလွှတ်တင်ဖို့ပြင်ဆင်နေတယ်လို့တောင်ကိုရီးယားထောက်လှမ်ရေးအေဂျင်စီကသတိပေးထားပါဗျ။ရုရှားစီကနည်းပညာအကူအညီရရှိပြီးတဲ့နောက်မြောက်ကိုရီးယားရဲ့ဒုံးကျည်ပြစ်လွတ်မဲ့ပြင်ဆင်မှုတွေဟာနောက်ဆုံးအဆင့်ကိုရောက်ရှိနေပြီလို့ထောက်လှမ်ရေးသတင်းအေဂျင်စီကပြီးခဲ့တဲ့အပတ်မှာပြောထားတာပါ။ပြီးခဲ့တဲ့စက်တင်ဘာလကရုရှားနဲ့မြောက်ကိုရီးယားစစ်ကောင်ဆောင်ရဲ့တွေ့ဆုံမှုမှာစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေကိုကတိပြုထားပေမဲ့လက်နက်သဘောတူညီချက်တွေကိုတော့နှစ်ဖက်လုံးကညှင်းဆို့ထားပါတယ်။မြောက်ကိုရီးယားရဲ့ ICBM တိုက်ချင်းပစ်ဒုံးကျည်ပြစ်လွတ်မှုအထိမ်းအမှတ်အဖြစ်နိုဝင်ဘာလ18ရက်နေ့ကိုဒုံးကျည်လုပ်ငန်းနေ့အဖြစ်သတ်မှတ်ပြီးတဲ့နောက်ရန်စားမှုဖြစ်နိုင်ခြေတွေကိုတတိထားနေတယ်လို့တောင်ကိုရီးယားစစ်တပ်ကပြောပါတယ်။ဒါအပြင်မြောက်ကိုရီးယားဟာပြီးခဲ့တဲ့နိုဝင်ဘာလကလည်းအမေရိကန်ပြည်ထောင်စုအပါအဝင်ဘယ်နေရာမှဆိုပြစ်လွတ်နိုင်တဲ့ New ထိပ်ဖူးတံပွာဆောင်စက်ခွန်တိုက်ချင်းပစ်ဒုံးကျည်ကိုစမ်းသပ်ထားပါသေးတယ်။ဒီအခြေအနေတွေကြောင့်တောင်ကိုရီးယားဟာအမေရိကန်ရဲ့အကူအညီနဲ့သူတို့ရဲ့ပထမဆုံးထောက်လှမ်ရေးဂျိုဒုကိုလာမယ့်နိုဝင်ဘာလ30ရက်နေ့မှာလွှတ်တင်မှာဖြစ်တယ်လို့လည်းသိရပါဗျ။အမေရိကန်ကာကွယ်ဝင်ကြီးလွိုင်းအော့စတင်ကလည်းဒီသတင်းပတ်အတွင်းမှာတောင်ကိုရီးယားကိုသွားရောက်မှာဖြစ်ပြီးနိုင်ငံခြားရေးဝန်ကြီးနဲ့ကာကွယ်ဝင်ကြီးတို့ရဲ့ခရီးစဉ်ဟာအာရှပစိဖိတ်ဒေသအတွင်းမှာစစ်ပွဲဖြစ်စေနိုင်တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာ KCN ကနိုင်ငံတကာရေးရမှတ်ချက်ပေးသူတဦးရဲ့ပြောဆိုချက်ကိုကိုးကားပြီးဖော်ပြထားပါဗျ။ကာဇာကန်မြောင်ဒေသမှာပြည်ပခါရီယောဘာဘီနောက်စစ်ပွဲအလွန်ကာလအခြေအနေနဲ့ပတ်သက်ပြီး G7 နိုင်ငံကြားရေးဝန်ကြီးတွေတိုကျိုမြို့မှာဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ပါတယ်။ဒီအကြောင်းကိုအာသက်ကတင်ဆက်ပေးထားပါတယ်။ဆွေးနွေးမှုမှာတော့ပြည်ပခါအလွန်ကာဇာမှာနိုင်ငံဆောင်တက်ဖြန့်ချတာဖို့ဟာမတ်စစ်သွေးကြွတွေကိုဖယ်ရှားပြီးယာယီပါလက်စတိုင်းဥဆောင်တဲ့အုပ်ချုပ်ရေးထူထောင်ဖို့နဲ့အိန္ဒိချင်းအာရဗ်နိုင်ငံတွေကလုံခြုံရေးနဲ့အုပ်ချုပ်မှုအခမ်းအနားအပါအဝင်ကုလသမဂ္ဂနေမြေဆိုင်ရာယာယီကြီးကြပ်မှုတို့ပါဝင်တယ်လို့သိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကဟာမတ်စစ်သွေးကြွတွေရဲ့အစ္စရေးကိုတိုက်ခိုက်မှုပြီးတဲ့နောက် G7 တန်တမန်တွေဟာဒီကိစ္စနဲ့ပတ်သက်ပြီးဒုတိယအကြိမ်ပူးတွဲညင်ညာချက်ကိုနိုဝင်ဘာလ10ရက်နေ့မှာထုတ်ပြန်သွားမယ်လို့သိရပါတယ်။အဲ့ဒီညင်ညာချက်မှာလူသားချင်းစာနာထောက်ထားမှုအတွက်ခိတ္တအပြစ်ရပ်ဖို့ဝိုင်းရံထားတဲ့နေမြေအတွင်းကိုအကူအညီတွေဝင်ရောက်နိုင်ဖို့တိုက်ပွဲတွေကြားရဲ့ရပ်တန့်မဲ့ကိစ္စတွေပါဝင်လာနိုင်တယ်လို့ဂျပန်မီဒီယာတွေကသုံးသပ်ထားပါတယ်။ပါလက်စတိုင်းနေမြေတွေကိုအစ္စရေးရဲ့ဘုံကျဲတိုက်ခိုက်မှုနဲ့ဂါဇာကမ်းမြောင်ဒေသကဟာမတ်စစ်သွေးကြွအဖွဲ့ကိုဖယ်ရှားမဲ့အခြေအနေနဲ့ပတ်သက်ပြီးG7 ရဲ့ဆွေးနွေးချက်အသေးစိတ်ကိုတော့ဖော်ပြထားတာမရှိပါဘူး G7 အဖွဲ့ဟာဆက်မှုဖွံ့ဖြိုးတဲ့နိုင်ငံတွေဖြစ်တဲ့ဗြိတိန်ကနေဒါပြင်သစ်ဂျာမနီအီတလီဂျပန်အမေရိကန်တို့နဲ့ဖွဲ့စည်းထားတာဖြစ်ပြီးတူချူဆွေးနွေးပွဲမှာတော့ဥရောပသမဂ္ဂလည်းပါဝင်ဆွေးနွေးခဲ့တယ်လို့သိရပါတယ်ဒါအပြင်အဲ့ဒီဆွေးနွေးပွဲမှာ G7 အနေနဲ့အစ္စရေးဂါဇာအကြက်တဲ့ယူကရိန်းစစ်ပွဲအပါအဝင်တရုတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးဖို့စီစဉ်ထားတယ်လို့ဂျပန်နိုင်ငံကထုတ်ပြန်ထားပါတယ်ကျွန်တော်အာသစ်ပါဒီသတင်းကိုရိုက်တာမှမှီညက်ကူကားပြီးတင်ဆက်ပေးထားတာဖြစ်ပါတယ်မနက်ဖြန်နိုဝင်ဘာလ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်အောင်တောင်လေးများပြန်လည်တိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိအရှိတောင်လေးများတိုက်ခတ်နေနိုင်ပါတယ်။စောင့်မုတ်တုံအခြေအနေမှာအိန္ဒိယနိုင်ငံအနောက်အလဲပိုင်းပေါ်မှာလေပြင်းများဆဲဟာအင်အားအနည်းငယ်ပြေလျော့လာပြီးအနောက်ဘက်သို့ပြန်ရွေ့နေပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာညအပူချိန်တွေအနည်းငယ်ပြန်ရွေ့လာနိုင်ပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေမှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းနဲ့အရှေ့အလဲပိုင်းတို့မှာတာယာနေပြီးကျန်ဘင်္ဂလားပင်လယ်ော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကျကျရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကွက်ကြောင်မိုးထေကြုံရွာနိုင်ပြီးကျန်ဒေသတွေမှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။မုတ်တမာခွေနဲ့တနင်္သာရီကံရံတို့မှာအရှိအရှိတောင်ပံမာလီဟာတနင်္သာရီ9မိုင်မှ10မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်အတင်ရှိနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်တွေဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းရဲ့ည7နာရီနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website, တန်လွင်တိုင်း Application နဲ့ည9နာရီ Radio ထုတ်လွှင့်မှုအစီအစဉ်လေးကနေလည်းခန်းစားနာဆင်နိုင်ပါရဲ့ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။